my day ตาวรันเลยว่าไม่เอาอะไรเอ๊ะอเมียอนิวตาญีญูเยอโซยาอนิวจีกาสเตมาลา900มานักงานโกเยบอเฉนีจินญาเกบาระเอรีนาနိုင်ငံတဝန်းစေအုပ်စုကိုလက်နက်ကင်တော်လှန်မှုတွေပုံမှုပြင်းထန်လာသလိုစေအုပ်စုပိုင်းစီးပွားရေးတွေအထူးသဖြင့် Mindel Phone Tower တိုင်းတွေကိုပြင်ပထားတိုက်ခိုက်မှုတွေအကောင်လာခဲ့ပါတယ်။စစ်တပ်ပိုင်းစီးပွားဖြစ်တဲ့ Mindel Tower တိုင်းတွေကိုပြင်ပထားတိုက်ခိုက်မှုဟာစေအုပ်စုအတွက်အထင်နာစေတာကြောင့်အာဏာသိမ်းစစ်ဘုချုပ်ဘိုမင်းအောင်လိုင်ကိုတိုင်း Tower တိုင်းတွေကိုမတိုက်ဖို့ဒေါသတကြီးပြောဆိုခဲ့ရပါတယ်။အကျိုးစီးပွားတွေကိုထိခိုက်စေတဲ့စေအုပ်စုဟာတာဝါတိုင်းတွေကိုတိုက်ခိုက်ခံရမှုအတွက်ပြည်သူတွေကိုရရက်ဆက်ဆက်တပ်ပြခဲ့ပါတယ်။ကြေးရွာတွေကိုမီးတင်ရှို့သလိုဖမ်းဆီးမှုတွေကိုလည်းဇက်တိုက်လှုံ့ဆော်လာခဲ့ပါတယ်။အဲဒီနီးတူရန်ကုန်မန္တလေးလိုမြို့ကြီးတွေမှာလည်းစေအုပ်စုလက်အောက်ခံတပ်ဖွဲ့နဲ့အစာအုပ်တွေတိုက်ခိုက်ခံရမှုကနေ့စဉ်လိုဖြစ်နေခဲ့သလိုစေအုပ်စုဘက်မှအထိခိုက်တွေများလာခဲ့ပါတယ်။ထိခိုက်မှုမှာတာမန်အောက်ခြေတက်သားတွေမဟုတ်တော့ဘဲယာရူးကြီးတဲ့စစ်ဘက်ခေါင်းဆောင်တွေပါထိခိုက်သေးဆုံးတာကြောင့်စေအုပ်စုဟာဒေါသတကြီးတုံ့ပြန်မှုတွေလှုပ်လာခဲ့ပါတယ်။မျိုးရင်းတိုက်ခိုက်ခံရမှုတွေဘုံခွဲခံရမှုတွေနဲ့ပတ်သက်လို့စေအုပ်စုကဖမ်းဆီးမိလိုက်တယ်ဆိုတာမရှိပါဘူး။ယောက်ျားတော်လန်ရေးအားကောင်းလာမှုကြောင့်စေအုပ်စုဟာလုံခြုံရေးနဲ့ပတ်သက်လို့ပိုပိုပြီးစိုးရိမ်ကြီးလာပုံရပါတယ်။ဒါကြောင့်လဲစေအုပ်စုလက်အောက်ခံလက်နက်ကင်တပ်တွေရဲစခန်းတွေရဲကင်းတွေဟာတိုက်ပွဲကြီးတစ်ခုနဲ့ရင်ဆိုင်နေရသလိုလုံခြုံရေးအစီအမံတွေကိုပိုပိုတိုးပြီးလှုပ်လာခဲ့ရပါတယ်။ဒါပေမဲ့လဲပျောက်ကြားစနစ်နဲ့တိုက်ခိုက်ခံရမှုတွေကဆက်ရှိနေတာကြောင့်မြို့ရင်းမှာပျောက်ကြားတပ်သားတွေမခိုးအောင်းနိုင်အောင်မပုန်းနိုင်အောင်တင်းကျပ်မှုတွေပိုလှုပ်လာခဲ့ပါတယ်။ဖန်စီခံရသူတွေဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့ဆက်ဆက်နေရင်အဲ့ဒီ PDF တွေကအိမ်ငှားနေတဲ့သူဆိုရင်ငှားထားတဲ့အိမ်ကိုသိမ်းမယ်ဆိုတာမျိုးအမိန်ထုတ်ခဲ့ပါတယ်။အဲ့ဒီနေ့တူပျောက်ကြားတော်လှန်ရေးသမားတွေရွေရှားသွားလာနေမှုကိုကန့်တတ်နိုင်ဖို့အတွက်အဲ့စရင်ဆိုတာကိုပြန်ပြီးအသက်သွင်းလာခဲ့ပါတယ်။မြန်မာနိုင်ငံမှာမြို့နယ်ပေါင်း330ရှိပြီး2014တကောင်စရင်အရာရက်ွက်ပေါင်း3064ရက်ွက်နဲ့အဆင့်တူဖြစ်တဲ့ကြေးရွာအုပ်စု13619နဲ့ကြေးရွာပေါင်း9560ရှိပါတယ်။ဒါရီအားလုံးမှာအထွေထွေအုပ်ချုပ်ရေးဦးစီးဌာနကသူ့ရဲ့အုပ်ချုပ်ရေးရန်နေရာကိုတိစောက်ထားပါတယ်။ဒီနေရာဌာနတွေမှာအပြင်ယာအိမ်မှုဆယ်အိမ်မှုဆိုတာတွေကိုတက်ဆိုင်ရာမြို့နယ်ရက်ွက်တီးရွာအုပ်ချုပ်မှုတွေနဲ့တွဲပြီးခန့်အပ်ထားလေးရှိပါတယ်။အရင်ကထွေအုပ်ဆိုတာစစ်တပ်လက်အောက်ခံအဖွဲ့အစည်းဖြစ်ပါတယ်။အဲဒီနောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာအရက်ဖက်ကိုပြောင်းခဲ့ပါတယ်။အဲဒီနေ့တူ NLD အစိုးရလက်ထက်မှာပဲပြည်သူအချင်းချင်းစောင့်ကြည့်ခိုင်းတဲ့အဲစရင်တိုင်ကြားမှုစနစ်ကိုဖျက်သိမ်းခဲ့ပါတယ်။စစ်တပ်ဟာဖေဖော်ဝါရီ1ရက်အာဏာသိမ်းပြီးတာနဲ့ဖေဖော်ဝါရီလ17ရက်မှာ NLD လက်ထက်ကခံထားတဲ့အုပ်ချုပ်ရေးမှုဟာတက်တန်းကုန်ပြီမို့ယာတူးဖျက်သိမ်းကြောင်းကြေညာသလိုထွေဟုတ်ကိုလည်းစစ်တပ်လက်အောက်ခံပြည်ထရေးဌာနအောက်ကိုပြန်ရွှေ့ခဲ့ပါတယ်။စေအုပ်စုဟာ NLD လက်ထက်ကခံထားတဲ့အုပ်ချုပ်ရေးမှုတွေကိုသူတို့လက်အောက်မှာပြန်လုပ်ဖို့စီရင်ခဲ့ပါတယ်။ဒါပေမဲ့ဒေသခံပြည်သူတွေကလက်မခံဘဲဆန္ဒပြမှုတွေကြောင့်စေအုပ်စုဟာအာဏာသိမ်းတိစောက်ဖို့ခက်ခဲခဲ့ပါတယ်။အုပ်ချုပ်ရေးမှုတချို့ကိုဖမ်းဆီးပြီးညှိနှိုင်းမှုတွေလုပ်ခဲ့ပေမဲ့အောက်ခြေအုပ်ချုပ်ရေးရန်နေရာကိုပြန်လည်မတိစောက်နိုင်ခဲ့ပါဘူး။ဒါပေမဲ့မင်းအောင်လိုင်ခေါင်းဆောင်နဲ့စေအုပ်စုလက်အောက်မှာအလုံလုံလိုချတဲ့အုပ်ချုပ်ရေးမှုတွေရှိနေစေဖြစ်တာကြောင့်အုပ်ချုပ်ရေးရန်နေရာကိုလင်းလင်းမြန်မြန်မတိစောက်တော့ဘဲကြစ်လက်ခိုင်မာအောင်ဖြည်းဖြည်းချင်းလုပ်ယူခဲ့ပါတယ်။တဖက်မှာလည်းဒီအုပ်ချုပ်ရေးမှုတွေဟာအာဏာရှိချောင်းကိုတတ်သိထူပြတဲ့အနေနဲ့အဲစရင်တိုင်ခိုင်းတာတွေလှုပ်လာပါတော့တယ်။အဲဒီနေ့တူခီးသွားထောက်ခံစာရက်ကွက်ဖြတ်ကျော်မြို့နယ်ဖြတ်ကျော်ထောက်ခံစာတွေကိုအုပ်ချုပ်ရေးမှုရုံးတွေမှာယူခိုင်းတာတွေကိုလက်နက်အာဏာနဲ့အတင်းအဓမ္မလှုပ်ခိုင်းတာမျိုးတွေလှုပ်ဆောင်လာပါတယ်။တဖက်မှာလည်းအရက်သားတွေကစေအုပ်စုနဲ့ပြဿနာမဖြစ်လို့တဲ့ပြည်သူတချို့ကတဆင့်အဲစင်းမတိုင်ရင်ဖမ်းမယ်စီးမယ်ဆိုတဲ့သတင်းမျိုးတွေကိုဝါဒဖြန့်သတင်းလွှင့်ခိုင်းတာတွေဇက်တိုက်လှုပ်လာခဲ့ပါတယ်။ငကိုကအုတ်ချုပ်ရေးမှုတွေဟာလက္ခဏာပြည်သူဝန်ထမ်းတွေပါ
ဒါပေမဲ့ဆေးအုပ်စုအာဏာသိမ်းပြီးခန့်အပ်ခံထားရတဲ့အုပ်ချုပ်ရေးမှုတွေကတော့လကစားတတ်တတ်မဟုတ်တော့ပါဘူးသူတို့ကိုလုတ်ပိုင်ခွင့်အာဏာကုန်ပေးထားပြီးလဲရင်လဲသလိုလှုပ်ရှားအကျိုးအမြတ်ရှာတတ်ရင်ရှာတတ်သလောက်ယူဆိုတဲ့ပုံစံလုပ်ဖို့စစ်အုပ်စုကခွင့်ပြုပေးထားပါတယ်။ဒါအပြင်လက်နက်ကိုင်စစ်တပ်နဲ့ရဲတပ်ဖွဲ့တွေဟာသူတို့လက်အောက်မှာပဲရှိသလိုဖန်တီးထားပြီးအုပ်ချုပ်ရေးအာဏာပိုင်တဦးအဖြစ်အထင်ရအောင်တွန်းတင်ထားကြပါတယ်။ဒီကနေတဆင့်တပ်ဆိုင်ရာဒေသအလိုက်စစ်အုပ်စုစန့်ကျင်ရေးတမားတွေကိုတရက်ပြီးတရက်ကြက်တထက်ကြက်နိုင်အောင်လှုပ်ခိုင်းထားတာဖြစ်ပါတယ်။ဒီကနေ့ຫນွေဦးတော်လန်ရေးမှာစေအုပ်စုနဲ့ရင်ဆိုင်ပြစ်ခတ်ရင်းတည်ဆုံရသူတွေထက်စေအုပ်စုအလိုတော်ကြီးဖြစ်တဲ့ထွေအုပ်ဌာနကအုပ်ချုပ်ရေးမှုတွေကြောင့်ဖမ်းဆီးခံတပ်ဖြတ်ခံရသူတွေကပိုများနေပါတယ်။စေအုပ်စုဟာနယ်မြေစိုးမိုးရေးနဲ့ပတ်သက်ရင်ဒေသအလိုက်ခန့်အပ်ခံထားရတဲ့အုပ်ချုပ်ရေးမှုနောက်ကိုပဲလိုက်ကြရတာဖြစ်ပါတယ်။ဒါကြောင့်လဲဒီထွေအုပ်ဝန်ထမ်းတွေနဲ့ပတ်သက်ပြီးတိုက်ခိုက်ခံရမှုတွေမရှိအောင်ကာကွယ်ပေးနေတာလည်းဖြစ်ပါတယ်။အခုဆိုရင်ထွေအုပ်ဝန်ထမ်းတွေအဆင့်လိုက်သောအုပ်ချုပ်ရေးမှုတွေဟာစစ်အုပ်စုကြောထောက်နောက်ခံပေးမှုနဲ့လူမှုအပေါ်ပိုပိုပြီးဖိနှိပ်တာတွေဇက်တိုက်လှုပ်လာနေပြီဖြစ်ပါတယ်။မတရားတဲ့အမိန့်တွေထုတ်ပြီးအဲစင်းတိုင်ခိုင်းထောက်ခံစာယူခိုင်းလုပ်ပြီးစားကွက်လုပ်ကွက်ဖို့စီးပွားရှာနေကြပါတယ်။ဒါအပြင်တော်လန်ရေးနဲ့ပတ်သက်သူတိုင်းကိုလှဲနေလေအောင်မြင်းဆောင်မကြမ်းရှာဖွေဖမ်းဆီးဖို့နဲ့အောက်ခြေအုပ်ချုပ်ရေးရန်နေရာခိုင်တထက်ခိုင်အောင်တိဆောက်နိုင်မှုပြင်ဆင်နေပြီဖြစ်ပါတယ်။ဒါရီကိုအကောင့်ထဲပေါ်နိုင်မှုအတွက်လဲစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေကအားဖြည့်ပေးနေပါတယ်။ຫນွေဦးတော်လန်ရေးအောင်မြင်ဖို့အတွက်အရေးကြီးတဲ့ຫນွေဦးတော်လန်ရေးတပ်ဖွဲ့ဝင်တွေလုံခြုံရေးဟာအခုအချိန်မှာတော်တော်လေးအရေးကြီးနေပါပြီ။ဒါကိုလှုပ်ဖို့ဆိုရင်စေအုပ်စုကတစားတတ်တစားအသက်သွင်းနေတဲ့ထွေအုပ်လိုအောက်ခြေအုပ်ချုပ်ရေးရန်နေရာကြီးကိုခေါင်းမထောင်နိုင်အောင်လှုပ်ထားနိုင်ဖို့ကပိုပြီးအရေးကြီးလာပါပြီ။ဒီအောက်ခြေအုပ်ချုပ်ရေးရန်နေရာထောက်တိုင်ဟာစစ်အုပ်စုတပ်ဆိုးရှေရေးအတွက်အဓိကအထောက်ပံ့ဖြစ်တယ်ဆိုတာကိုမျက်ခြေပြတ်ထားလို့မရပါဘူး။ဒီထောက်တိုင်ရှိနေသူရဲ့ဒီထောက်တိုင်အားကောင်းလာသူရဲ့တော်လန်ရေးမှာအပွန်အပဲ့အထီးကိုက်တွေများသထက်များလာနိုင်ပါတယ်။အခုဆိုရင်စစ်အုပ်စုကအဲစင်းမတိုင်ရင်ဖမ်းမယ်ဆိုပြီးဝါရဖြတ်မှုပိုအားကောင်းလာသလိုစိုးရင်တက်တဲ့ပြည်သူတွေဘက်မှလည်းတွားတိုင်မှုတွေရှိနေတာကြောင့်စီအုပ်စုအောက်ခြေရန်နေရာဟာလဲတထက်လဲလာပြီလို့ဆိုရတော့မှာပါဒီရန်နေရာအသက်ဝင်လာလို့မရပါဘူးအချိန်မဆိုင်ပဲတန့်သွားအောင်ပြက်သွားအောင်ဖြိုချဖျက်ဆီးပစ်ဖို့လိုပါတယ်တာဝါတိုင်းတွေတပြုံးမြုံပြူသလိုဒီတောက်တိုင်းလည်းတပြုံးမြုံပြူကြနေဖို့လိုပါတယ်ဒီရန်နေရာတောက်တိုင်းတက်ဆိုးရှည်ခြင်းဟာစစ်တပ်အာဏာတက်ဆိုးရှည်ခြင်းနဲ့ဓာတ်ရိုက်ဆက်ဆက်နေပြီးစစ်တပ်ဟာတစ်ချိန်လုံးမလုံမကြုံနဲ့နေနေရဖို့အာဏာကိုလက်လွတ်လာဖို့ဆိုရင်အောက်ခြေအုပ်ချုပ်ရေးရန်နေရာမှန်သမျှကိုတာဝါတိုင်းဖြိုသလိုတော်အောင်အောင်ဖြိုချဖို့အရေးကြီးကြောင်းအကြံပြုတိုက်တွန်းလိုက်ရပါတယ်